အားလုံးပဲမင်္ဂလာပါမြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ် Stripe ရဲ့ crypto ခြေလှမ်းနောက်တစ်ခုသတင်းနဲ့အတူ Top GG ကြောင့်ပေးခဲ့သမျှ crypto တွေ 90% ကျော်အထိဈေးကျနေတဲ့သတင်းတွေကိုတင်ဆက်ပေးသွားကြပါမယ်ကျွန်တော်ကတော့စီစဉ်တင်ဆက်သူခုဖြစ်ပါတယ်ခင်ဗျာပထမတစ်ပုဒ်အနေနဲ့ Stripe ရဲ့ crypto ခြေလှမ်းနောက်တစ်ခုအကြောင်းကိုတင်ဆက်ပေးကြပါမယ်။ US အခြေစိုက်ငွေပေးချေဝန်ဆောင်မှုပေးတဲ့ Stripe Company ကတော့ stablecoin platform တစ်ခုဖြစ်တဲ့ Bridge ကို$1.1 billion အထိပေးပြီးဝယ်ယူလိုက်ပါတယ်။ Bridge အားစီးပွားရေးလုပ်ငန်းတွေအနေနဲ့ stablecoin အနေနဲ့ငွေလက်ခံရင်လက်ခံလို့ရအောင်ဝန်ဆောင်မှုပေးတဲ့ software company တစ်ခုဖြစ်ပြီးတော့ Stripe ရဲ့ Bridge ကိုဝယ်ယူလိုက်မှုက crypto နယ်ပယ်ရဲ့ခြေဆက်ဝင်လာတော့မဲ့အရေးအယောင်တစ်ခုလည်းဖြစ်နိုင်ပါတယ်။ဒါ့အပြင် Bridge ကို$1.1 billion နဲ့ဝယ်ယူလိုက်တာက Stripe ရဲ့သမိုင်းကြောင်းတစ်လျှောက်မှာတော့ဈေးအကြီးဆုံးဝယ်ယူမှုတစ်ခုလည်းဖြစ်တယ်လို့ crypto နယ်ပယ်မှာလည်းအကြီးဆုံးဝယ်ယူမှုတွေတဲကတစ်ခုဖြစ်လာခဲ့ပါတယ်။ Bridge ကစွန့်ဦးသစ်ထွင်သူနှစ်ဦးဖြစ်တဲ့ CNU နဲ့ Zach Abraham တို့ရဲ့လက်ရာဖြစ်တယ်လို့ Zach Abraham က Coinbase ဝန်ထမ်းတူလည်းဖြစ်ပါတယ်။ဒီပုဂ္ဂိုလ်နှစ်ဦးကအရင်ကလည်းဘန်မွန်နဲ့ပြိုင်ဘက်ဖြစ်လာမဲ့ event တွေကို block စီထုတ်ရောင်းခဲ့ဘူးသေးတာကြောင့်ငွေပေးချေမှုဝန်ဆောင်မှုတွေနဲ့အတော်လေးအကျိုးပေးတဲ့သူတွေလို့ဆိုရမှာပါ။အခု Bridge ကတော့ယင်းနှမြုပ်နှံသူတွေစီကနေ$58 million အထိ fund ရရှိပြီးသားဖြစ်တယ်လို့ Forbes magazine ရဲ့ဖော်ပြချက်အရတော့ company ရဲ့တန်ဖိုးက$200 million မှာရှိနေပါတယ်။ဒါပေမဲ့ Stripe က$1.1 billion အထိပေးဝယ်လိုက်တာကြောင့် company ရဲ့တန်ဖိုးက5ဆလောက်အထိတက်သွားခဲ့ပြီး Stripe အနေနဲ့သူတို့ရဲ့USDC ငွေပေးချေဝန်ဆောင်မှုတွေနေရာမှာလဲ Bridge ကိုထည့်သုံးလာနိုင်ပါတယ်။အလောဆယ်မှာတော့ Stripe က US စီးပွားရေးလုပ်ငန်းတွေကို Ethereum, Solana နဲ့ Polygon network တွေပေါ်ကနေ USDC နဲ့ငွေလက်ခံနိုင်မှုဝန်ဆောင်မှုပေးနေပြီး Coinbase Exchange နဲ့လည်း partnership တွေရှိထားပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ Top GG ကြော်ညာပေးခဲ့သမျှ crypto တွေ 90% ကျော်အထိဈေးကျနေတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။သူကိုယ်သူ Top GG ပါဆိုပြီးကြွေးကြော်လေးရှိတဲ့ Andrew Tate ကြော်ညာခဲ့သမျှမိကွိုင်တွေကတော့အခုအချိန်မှာဈေးတွေထိုးကျနေပါတယ်။ Andrew Tate ပထမဆုံးကြော်ညာပေးခဲ့တဲ့ GIA token ကတော့2လအတွင်းမှာဈေး99% အထိထိုးကျသွားခဲ့ပြီးအသုံးချဖို့နေရာလဲသေချာမရှိတာကြောင့်ဈေးကျနှုန်းပိုများနေပါတယ်။နောက်ထပ်မိကွိုင်တစ်ခုအနေနဲ့ Roost token ကိုလည်းသူ့ရဲ့ social media post တွေဗီဒီယိုတွေမှာထည့်တင်ခဲ့ဘူးသလို Roost နဲ့ပတ်သက်တဲ့ merch တွေကိုပါတင်ခဲ့ဘူးပါသေးတယ်။ဒါပေမဲ့လည်းတိတ်ကြော်ညာခဲ့ပြီးမကြာခင်မှာပဲ Roost token ရဲ့ဈေးက90% ကျော်အထိထိုးကျသွားခဲ့ပြီးဝန်လန်အကန်ရအကြောင်းမှာကြေညာခဲ့ပါတယ်။တကယ်အကန်ရတာလည်းဖြစ်နိုင်တယ်လို့ theme ကိုယ်တိုင်ကိုကအကန်ရတာအကြောင်းပြပြီးငွေတွေလိမ်ပြေးသွားတာမျိုးလည်းဖြစ်နိုင်ပါတယ်။ထက်ရနောက်ထပ်မိကွိုင်တွေဖြစ်တဲ့ F-Twister, Top G, IND နဲ့ Tate တို့ကိုလည်းကြော်ညာပေးခဲ့ဘူးသလိုချက်ပေါ်မှာရှိနေတဲ့ဘဲကွိုင်ကိုမဆိုဂျပန်သဘောမျိုးဈေးတွေတိုးတက်သွားအောင်လုပ်နိုင်စွမ်းရှိတာကအတော်ပြောဖို့ကောင်းတာပဲဆိုပြီးလဲဂုဏ်ယူဝင့်ကြွားခဲ့ပါသေးတယ်။ဒါပေမဲ့မိကွိုင်တွေကိုကြော်ညာပေးနေတာ Andrew Tate တယောက်တည်းတော့မဟုတ်ပါဘူး။ Kathleen Jenner နဲ့ Iggy Azalea တို့လို celebrity တွေကလည်းမိကွိုင်တွေကိုမကြာခဏဆိုသလိုကြော်ညာပေးလေရှိပြီးတော့ Iggy Azalea ဆိုရင်သူ့ရဲ့ကိုယ်ပိုင် cryptocurrency ဖြစ်တဲ့Mother ကိုပါထုတ်ထားပါသေးတယ်။ဒါပေမဲ့ celebrity တွေကြော်ညာပေးခဲ့ကြတဲ့ cryptocurrency ပေါင်း30ကျော်ကတော့သက်တမ်းအနေနဲ့လာပိုင်းလေးအတွင်းမှာတင်တန်ဖိုးပြည့်မြတ်95% ကျော်လောက်အထိဈေးထိုးကျခဲ့ပါတယ်။ဒါကြောင့် celebrity တွေကသူတို့ရဲ့အရှိန်အဝါတွေကိုသုံးပြီးကြော်ညာတိုင်းလဲလိုက်မဝယ်မိကြဖို့တတိထားတင်ပြီးတော့ဈေးထိုးဆင်းသွားတာလိုမျိုးစိုးကျိုးတစ်ခုခုဖြစ်လာတဲ့အခါကိုနဲ့မဆိုင်သလိုနေကြမှာဖြစ်လို့ကိုယ်တိုင်လေးလာစမ်းစစ်သုံးသပ်ပြီးမှ cryptocurrency တွေကိုဝယ်ရောင်းလုပ်ဖို့အမြဲတတိရှိတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒါကတော့မြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတက်ဆက်ပေးခဲ့တာဖြစ်ပါတယ်။မိုက်ဆွေတို့မှာ cryptocurrency ဝယ်ရောင်းလုပ်ဖို့ Binance account တစ်ခုမရှိသေးဘူးဆိုရင် trading လုပ်တိုင်းမှာ fee discount ပြန်ရမယ်အခုကိုအသုံးပြုပြီးတော့ account ဖွင့်နေပါတယ်။နားဆင်ပေးကြတဲ့သောတာရှင်များအားလုံး trade time မြတ်ကြပါစေခင်ဗျာ။